တီတီထူးစတိုရီလိုင်းကနေကြိုဆိုလိုက်ပါတယ်နော်ဒီနေ့ကလေးလေးတို့ကိုပြောပြပေးမယ့်အကြောင်းအရာလေးကတော့မြမ12လရာသီတွေထဲမှာသတင်းကျွတ်လာရဲ့လာပြည့်နေ့လေးအကြောင်းကိုဗဟုသုတအဖြစ်ပြောပြပေးမှာပဲဖြစ်ပါတယ်နော်ကဲကလေးလေးတို့ရေတီတီထူးပြောပြပေးမယ့်သတင်းကျွတ်လာပြည့်ညရဲ့အကြောင်းလေးကိုနားထောင်ကြည့်ကြရအောင်နော်လွန်ခဲ့သောနှစ်ပေါင်း2600ကျော်မြတ်စွာဘုရားရှင်လက်ထက်တုန်းကပေါ့မြတ်စွာဘုရားရှင်ဟာလူတွေရဲ့ဆင်းရဲဒုက္ခတွေကိုပယ်ဖျောက်ပေးဖို့အတွက်တရားတွေကိုဟောပြောပေးခဲ့တယ်။ဒီနေ့မှာတော့မြတ်စွာဘုရားရှင်ဟာမေတော်ရဲ့ကျေးဇူးကိုဆက်ဖို့အတွက်အကြောင်းဖြစ်ပေါ်လာခဲ့တယ်။မြတ်စွာဘုရားရဲ့မေတော်ဟာမြတ်စွာဘုရားကိုဖွားမြင်ပြီး9ရက်အကြာမှာနတ်ရွာဆန်ပြီးတာရိန်သာနတ်ပြည်မှာနတ်သားအဖြစ်ရောက်ရှိသွားခဲ့တယ်။အဲ့ဒါနဲ့မြတ်စွာဘုရားရှင်ကသူဟောဘူးသမျှတရားတွေထဲမှာအမြင့်မြတ်ဆုံးနဲ့အခက်ခဲဆုံးဖြစ်တဲ့အဘိဓမ္မာတရားကိုမေတော်အားဟောပြောဖို့အတွက်ကောင်းကင်မှာရှိတဲ့တာရိန်သာနတ်ပြည်ကိုဝါရင်း3လတာခိတ္တခဏကြွားရောက်သွားခဲ့တယ်။မြတ်စွာဘုရားတာရိန်သာကိုကြွားချီသွားတဲ့အချိန်ကစပြီးမြေပြင်ပေါ်ကယဟန်တန်ဃာတွေအားလုံးဟာမြတ်စွာဘုရားရှင်ကိုချီးညိုသောအားဖြင့်3လတာကာလပတ်လုံးကျောင်းတိုက်တွေမှာပဲသတင်းသုံးကြတရားတွေပဲအားထုတ်ကြတယ်။အပြင်ကိုခရီးမထွက်ကြပဲတနေရာထဲမှာပဲတရားကျင့်ကြံတဲ့ဒီ3လကာလကိုဝါရင်း3လလို့ခေါ်ကြတာပေါ့မြတ်စွာဘုရားရှင်ကတော့တာရိန်သာနတ်ပြည်မှာသူ့ရဲ့မေတော်နဲ့နတ်မြမာတွေကိုအဘိဓမ္မာတရားတွေ3လဆက်တိုက်ဟောကြားနေခဲ့တယ်။3လပြည့်တဲ့အခါမှာမြတ်စွာဘုရားရှင်ဟာတရားဟောလို့ပြီးသွားခဲ့တယ်။အဲ့ဒီနေ့ကတော့ကောင်းကင်မှာရှိတဲ့လာမင်းကြီးဟာအလှဆုံးဖြစ်နေတဲ့သတင်းကြိုလာပြည့်နေ့လေးပဲဖြစ်ပါတယ်။နတ်တွေရဲ့ခေါင်းဆောင်တရားမင်းကနတ်တွေမြမာတွေနဲ့အတူတူမြတ်စွာဘုရားရှင်လူပြည်ကိုပြန်လည်ဆင်းသက်ဖို့အတွက်အလောလှပတဲ့ဇောင်းနှန်းကြီး3ခုကိုဖန်ဆင်းလိုက်ကြတယ်။တရားမင်းကြီးနဲ့နတ်တွေမြမာတွေဖန်ဆင်းလိုက်တဲ့ဇောင်းနှန်းကြီး3ခုကတော့ရွှေရောင်ဇောင်းနှန်းတစ်ခုငွေရောင်ဇောင်းနှန်းတစ်ခုနဲ့ဗဒမြားဇောင်းနှန်းတစ်ခုတို့ဖြစ်ကြတယ်။မြတ်စွာဘုရားရှင်ဟာလှပတဲ့ဇောင်းနှန်းကြီးကနေနတ်မြမာတွေရှံရံပြီးလူပြည်ကိုကြွဆင်းလာခဲ့တယ်။အဲ့ဒီအချိန်မှာကောင်းကင်ကြီးတစ်ခုလုံးဟာရွှေရောင်ငွေရောင်တွေနဲ့လင်းလက်တောက်ပနေခဲ့တယ်။အဲ့ဒီလိုတက်ပယ်လှတဲ့မြင်ကွင်းဟာတကယ်ကိုမှအမခန်းစရာကောင်းပြီးကြည်နူးစရာကောင်းလို့လှတယ်။မြတ်စွာဘုရားရှင်ကြွချီလာတာကိုလူပြည်မှာရှိတဲ့လူတွေအားလုံးကလည်းအတိုင်းမသိဝမ်းသာပီတိဖြစ်ကြပြီးမြတ်စွာဘုရားရှင်ကိုဘလို့များကြိုးဆိုပူဇော်ရမလဲလို့စဉ်းစားကြတယ်။နောက်ဆုံးမှာတော့တာရိန်သာနတ်ပြည်ကဆင်းသက်လာတဲ့မြတ်စွာဘုရားရှင်ကိုစင်မီအလင်းရောင်များနဲ့ပူဇော်ပြီးကြိုးဆိုကြဖို့တိုင်ပင်ပြီးဆုံးဖြတ်လိုက်ကြတယ်။အဲ့ဒီနောက်မှာတော့အိမ်တိုင်းလိုလိုလမ်းတိုင်းလိုလိုမှာစင်မီကွက်တွေဖျောင်းနိုင်တွေမိဘုံလေးတွေကိုအားလုံးစုပေါင်းပြီးထိန်ကြီးနေအောင်ထွန်းညှိလိုက်ကြပြီးမြတ်စွာဘုရားကိုကြိုးဆိုပူဇော်ခဲ့ကြတယ်။အဲ့ဒီချိန်ကစပြီးဒီနေ့အထိမြန်မာလူမျိုးတွေဟာနှစ်စဉ်နှစ်တိုင်းသတင်းကြိုလာပြည့်နေ့ညမှာမြတ်စွာဘုရားရှင်ကိုရည်မှန်းပြီးသတင်းကြိုမိထုံးပွဲတော်ကိုကျင်းပလာခဲ့ကြတယ်။ဒီပွဲတော်ဟာအင်မတန်မှပျော်စရာကောင်းတဲ့မိထုံးပွဲတော်ကြီးဖြစ်လာခဲ့တာပေါ့။သတင်းကြော့လာပြည့်ညလေးဟာစင်မီးပူဇော်ပွဲတစ်ခုပဲမဟုတ်ပဲလူကြီးမိဘကတော့ပွဲလည်းရှိပါတယ်
ဘာကြောင့်လဲဆိုရင်မြတ်စွာဘုရားရှင်ကသူ့ရဲ့မေတော်ကိုကျေးဇူးဆက်ခဲ့သလိုကလေးလေးတို့ကလည်းကျွေးမွေးဆောက်ရှောက်ပေးတဲ့မိဘတွေပညာသင်ပေးတဲ့ဆရာဆရာမတွေတက်ကြီးရွယ်အိုအဖိုးအဖွားတွေကိုကြောရမဲ့အချိန်ခါလေးပဲဖြစ်ပါတယ်ကလေးလေးတို့ဟာတစ်နှစ်ပတ်လုံးမှားခဲ့တာရဲ့ရှိရင်ခွင့်လွှတ်ပေးဖို့တောင်းပန်ပြီးကြောကြရမယ်လူကြီးမိဘတွေကလည်းကလေးလေးတို့ကိုမေတ္တာပို့ပေးလက်ဆောင်တွေပေးပြီးပျော်စရာနေ့လေးတစ်နေ့ကိုဖြစ်ပါတယ်ကဲကလေးလေးတို့ရေသတရင်ကျော်လာပြည့်နေ့လေးဟာစိတ်မင်းထွန်းပြီးပူဇော်ရုံတတ်မဟုတ်ပဲမိဘကျေးဇူးဆက်ရမယ်အမားကိုတောင်းပန်ရမယ်ချစ်ချင်းမြတ်တာတွေကိုဝေငှပေးရမယ်ဆိုတဲ့အဓိပ္ပာယ်တွေအများကြီးရှိနေတဲ့နေ့ထူးနေ့မြတ်လေးတစ်ရက်ပဲဖြစ်ပါတယ်နော်ဒီနေ့သတရင်ကျော်လေးမှာလဲကလေးလေးတို့အားလုံးအိမ်မှာလှပတဲ့မီးလေးတွေထွန်းညှိပူဇော်ပြီးလူကြီးမိဘတွေကိုလည်းကြောကြအောင်နော်ကလေးလေးတို့အားလုံးပျော်ရွှင်စရာသတရင်ကျော်အခါသမယလေးကိုပိုင်ဆိုင်နိုင်ကြပါစေလို့တီတီထူးကစွန့်မွန်ကောင်းတောင်းပေးလိုက်ပါတယ်နော်တီတီထူးပြောပြပေးတဲ့ပုံမြင်လေးတွေဗဟုသုတလေးတွေအကြောင်းအရာလေးတွေကိုကလေးလေးတို့အားလုံးသဘောကျတယ်ဆိုရင်တီတီထူး Storyline Channel လေးကို Like and Subscribe လေးပေးခဲ့ပေးပါဦးနော်ကလေးလေးတို့ရေအားလုံးပဲတက်တာပါ